male pomse mea twa bi tike che nga o pye tat lai do le ha tike che mo lo ma de ko kuna pyan na pyan na lo win lo mya lo di ba a che a di check in a di a di ma taw de thai de ba di ko le pai chan lo ya lo chan lo pyan la lo mya lo chan lo a di ti wa blo ma ni yo ไอ้ล่ะบ่ตะญาไอ้ล่ะบ่ไอ้จนย่าแล้วตลอดญินแน่บายเนเน่เลยไปไอ้อ่ะ4นาทีโทรจนมองอีกก็มองอีกจนก้องจนเปลี่ยนจนก้องเปลี่ยนแล้วลูกนี่จนขอจนเยอะบ่ดิขอไปแล้วมาตั้นสิ5นาทีกวยแล้วบ่ตั้นสิได้เฉยมาหัวกองเนี่ยซินลาไปพี่ทันโหลาพี่ซินลาพี่ซินลาแล้วไอ้มาตัวพวกอ่ะจนก็รู้ขอซินเนาะไม่ซิดิแหละรู้ขอซินเนาะไม่ปี้ดิโซ่အာမဖြစ်ဖြစ်ကောင်းနေလာပြီးတော့တနတ်တွေယူယူပြီးတော့ကျွန်တော်တို့လည်းအဲ့ဒီအင်ဒေါ်ကိုဝင်ချပါသူကအင်ဒေါ်ဝင်ချပါတော့သူကကန်ကောင်းနေတော့အင်ဒေါ်ကိုမလာတော့သူတော့ဟုတ်ဒီဖတ်တရားယုံဖတ်တရားယုံကနေတော့ဟုတ်ရက်ပဲချတော့ဝိုက်တာဝိုက်တော့ဝိုက်တော့အဲ့ဒီမှာကျွန်တော်တို့ကလည်းဟိုဟိုဘက်ကိုကျွန်တော်သွားပိတ်လို့မြင်ကျွန်တော်ပိတ်ထားတာဒီဘက်ရက်ပဲချတာဒီဘက်အင်ဒေါ်ကိုပိတ်တာပိတ်တော့သူကဟိုဘက်ကိုဝိုက်တော့ကျွန်တော်တခါရက်ပဲချကိုပြန်ပြီးတော့ကျွန်တော်ပြန်ဝိုင်းတာလေဝိုင်းမယ်လုံးတဲ့အချိန်မှာသူ့လူမျိုးနဲ့သွားတိုးတာတိုးသွားဒီမှာတက်ခွေရစားဖြစ်ပါအဲ့မှာကြိုင်ရောသူလည်းကြိုင်ကိုလည်းကြိုင်ရောအဲ့မှာကြိုင်ပြီးတော့မထူးတော့ကြိုင်ထားလိုက်တော့ကိုတွေကလည်းအဲ့ဒီမှာလူကတော့များတယ်တနတ်ကတော့မကောင်းပါဘူးတခါလည်းအဲ့ဒီရက်ွက်ချောက်လေးကိုပိတ်လိုက်ရောကိုကောင်တွေကလည်းဆက်ဆက်ချင်းဆိုကြည့်တာအတွေ့အကြုံသိမရှိပါဘူးနည်းကိုကောင်လည်းထွက်မရဲတော့ရက်ွက်ချောက်ကတိတ်မိနေပါပြီဆိုပြီးတော့မှအဖအေးကဲပါအဖိုးကြီးကဲပါလို့ရောလေအဲ့လိုမြူထောင်လေးအဲ့ဒီထဲမှာသူတို့ပဲရင်ဆိုအဲ့မှာကျွန်တော်စားပြည့်တော့အဲ့မှာဟိုတက်ရင်မှုတယောက်ထိပါလေပေါ့နင်းတော့အဲ့ဒီနည်းသူတို့တိပါလားအဲ့ထိပါတော့အဲ့မှာအဲ့ဒီမှာသူတို့အမှပြထွက်လို့မရတော့ကျွန်တော်ကတော့အဲ့မှာဘေးမထွက်ဘူးကျွန်တော်ကတော့ဘေးမထွက်လို့မရဘူးအဲ့ဒါမင်းပြထွက်ရမယ်ဘာညာဆိုတော့ပြထွက်လို့ဆိုရင်ကျွန်တော်အစကုံချမှာနော်သူတို့ကဒါဆိုသူတို့အမြောက်ကောင်းမှလည်းလက်လက်ကြီးကြီးစင်သားပြီးတော့မြေလေအဲ့တော့ကသူတို့ပြည့်တယ်190ဒါပေမဲ့တအားကက်တယ်တော့သူတို့ဘလို့မှပြည့်မရဘူးသူတို့လူကြားလဲကြားတယ်ကျွန်တော်ကတော့သူတို့ရလိုက်တယ်ရလိုက်တော့အဲ့ဒါထွက်လို့ရအောင်သူတို့ကလုပ်တယ်ထွက်ကျွန်တော်ပြောဟုတ်ပြီထွက်မယ်ဆိုရင်လက်မြောက်ပြီးတော့ဟိုဂျပန်စစ်ဆုံးလို့ထွက်ကြတော့အဲ့ဒါလည်းသူတို့လက်မခံဘူးကအဲ့လိုမျိုးလက်မထွက်ဘူးအဲ့ဒါနဲ့ညင်ညင်ညင်မိုးချုပ်သွားမို့ချောကတော့တို့ကအဲ့ဒီမှာပြည်သူ9ယောက်မိန်းကလေး3ယောက်နဲ့ယောက်ျားလေး2ယောက်ကျိုးတုတ်ပြီးအစ်ကိုလာခိုင်းအောင်ကျွန်တော် RPG နဲ့စောင့်နေရတို့ကအဲ့ဒီမှာတက်လာမဲ့လမ်းကိုကျွန်တော်သိတာဟုတ်ပြီးတော့ကျွန်တော် RPG နဲ့စောင့်နေတော့ပြည်သူကိုအစ်မလာခိုင်းနေဗျာစဉ်းစားကြည့်အဲ့မှာပြည်သူကလည်းပြီးတော့မိန်းကလေး3ယောက်ယောက်ျားလေး2ယောက်ကျိုးတစ်ချောင်းနဲ့ပဲတို့တုတ်ပြီးတော့ပြီးလည်းပြီးတော့တို့ကကျွန်တော်ကစောင့်နေတော့ကျွန်တော်ကပိုင်ပြီးပေါ့စကားစားတော့ပြည့်မယ်လောက်တဲ့ခါကျတော့ပြည်သူပြည့်နေတဲ့ခါကျတော့တို့လည်းကျွန်တော်တွေ့တော့အဲ့ကွယ်ဖြစ်မဲ့တော့သိပြီလေသူတို့လည်းကြောက်တော့ပြေးရောပြန်ပြေးစင်းသွားတော့ရှစ်ကောင်စီကလည်းအချိုးယူကြိုင်ပြီးတော့အဲ့တတုပ်ကြီးပြန်ပြေးစင်းသွားအဲ့ဒီရက်ကွက်ချောက်ပြန်ပြေးစင်းသွားပြန်ပြန်ပြေးစင်းသွားပြန်တော့သူတို့ကသိပြီကျွန်တော်ဒီမှာဆားတော့သူကမတက်လာတော့ဒါပေမဲ့ကျွန်တော်လူတော့ကျွန်တော်ဒီလိုမျိုးဝိုက်ပြီးထလာတာမြောင်းကြီးထဲမှာထည့်လာတာအိုးမြက်တော့မှဝိုက်သူတို့ကအဲ့ဒီအမှန်ဆိုသူကအဲ့မှာတက်လာကြောင်း RPG နဲ့ပြင့်မယ်တော့သူသိတော့သူတို့ကအဲ့ကျွန်တော်ထတ်ဆောင်ဆောင်တော့ဟိုးဘဲကိုသွားပါသွားပါတော့အဲ့မှာ OD လားမသိဘူးအဲ့ဒီမှာနေရတော့မှတက်နေတာအဲ့ဆားဆားလူသားဆောင်နေတဲ့နေရာနဲ့ကွက်တိပြေသွားတယ်ဟိုကောင်တွေကတရားဝီတရားဒီမှာသူ့ကိုခွာပြီးတော့သွားလာလေ။ဟောမိုးလည်းချုပ်နေပြီလေ။ကျွန်တော်ကလည်းပြည့်လို့ဘလို့မှပြည့်မရဘူးလေ။ပြည့်ဘာသာပြည်သူလည်းသူဖမ်းသွားတယ်ပြည့်လည်းတည်မှာပဲဆိုတော့အဲ့နဲ့ပေးသွားလိုက်တယ်။သွားတော့နောက်ဆိုကုံကပြည့်တာလေအဲ့မှာ။ပြည့်တော့နောက်ဆိုအဲ့ဒီမှာလေဆက်ဆချင်းပူတွဲနဲ့တက်ကြကြီးတရားလေဓာတ်ပုံထွက်လာသေးတယ်ကျွန်တော်ပူတွဲတလဲရတယ်လေ။အဲ့မှာအကောင်တွေတန်ရရတော့သူ့ဆွဲပါဒါပေမဲ့အဲ့တရားတော့သူတို့မဆွဲပါဘူးအဲ့မှာကြံခဲ့တာ။အလေးကျော်တိုက်ဝဲဆက်ဆမှကျတော့ပူတွဲဆက်ရတာ။နမိတ်ရအဲ့ကနေဆက်ကောင်းတယ်တော်တော်လေးပါပါလေငါ့ဘောင်လေးဒီကိကိုရမှာညာကြီး၃နိုင်တော့ချင်းပြီးစကားပြောပြီးပါပြီ။ဒီကဟာကြီးပါပြီးပါပြီ။ငါကဲအရာပြီးတော့တကယ်ကြီးကတော်လည်းပြီးသွားရင် तू ကဆန်ပြပဲ။ငါစစ်စင်ရင်မှရာ तू အမြင့်ဆုံးနဲ့ဟိုတင်းဆုံး तू ကပါရမဘူးဆုံးပဲ။ဟုတ်ပါလား။အဲကြောင့်မို့ तू ငါမမေ့ဘူးငါပြစ်ထားတယ်ဆိုတာဒီလိုထားကြည့်တာ။ဒါမဲ့စောကောကိုတာဝန်ပေးထားတယ်ပြောပြောပဲစောကငါတကယ်ချင်းပါဘိုးလေးနဲ့ဒါပေမဲ့သူ့ကိုလွတ်ရနေနေပြစ်ပြတာကျွန်တော်နိုင်ပြီငါစောကပြောတယ်အနာဟုတ်နေတာဟောငါမကောင်းပါဘူးလေလို့တကယ်ကြီးကကြာနေခဏနေကြာစိတ်ထိခိုက်နေပါဦးငါတကယ်ကြီးကိုပြန်အနာပါအောင်တကယ်ရုပ်လွတ်တာချီးနေတယ်ငါပြောပါတယ်ဒါပေမဲ့မဟုတ်ဘူးတကယ်ပြောတာဒီတော်လာရင်မှဒီနယ်ပယ်မှာအရာသူအမြင့်ဆုံးနဲ့စီဒီယန်ဆက်လို့တာဒီရေပဲရှိတယ်ဒီမှမရှိဘူး
ပြီးတော့ငါစစ်စီရေးနဲ့နေနေမှာလာပြီးတော့ပြက်ကြည့်ဘယ်သူမှမရှိဘူးဟုတ်ကဲ့အဲကြောင့်မို့ဒီဒေါ်လာရေးရပြရုပ်ပဲဒီဒီဒီတို့ဒီစစ်တွေရပဲပေါ့နော်ဒီစစ်တွေရတော့နိုင်ငံလုံးတော့မပြောပါဘူးဒါပြီးရင်ဒါတစ်ချိန်ချိန်ကြရင်ဒါဘယ်လိုပဲဖြစ်တာသူလည်းဓာတ်ဆွေလက်ထက်မှာဘာသူကပဲရပြီတို့လက်ထက်မှာလည်းဆိုသူကလည်းသူရအောင်ပဲဟုတ်တယ်မဟုတ်လေဒီဒီယာဒူးဒီပါဝါတွေကိုစွန့်ပြီးလာလို့ဆိုတာမလုပ်ပါဘူးဘူကြီးအရှင်တော်မှဘယ်မနေဘူးဟိုတင်းနေလားဟိုပြောဒီပြောပြောနေလားဟိုအကောင်လုံးဘာမှပဲမိမပါလာရပြီဆိုတော့မိမလည်းပုံစံမရဘူးဘူကြီးသွားပြီတကယ်ကြီးငါ့ကိုပြစ်တတ်လိုက်တော့လေဟာတကယ်ကြီးမလုပ်ပါနဲ့ကောနိုင်ရှိရတွေ့လောင်းတွေ့လောင်းနေဩဟိုကကြည့်ပြီးတော့နောက်တစ်ယောက်ထပ်စာပေးရမှာမသိဘူးငါ့ကိုပြစ်တတ်လိုက်ပါတော့ဘယ်လိုသားပြစ်ရမလဲလို့ပြောရမှာပဲကွာသူကတခုခုလောက်ပါတော့သူ့ကိုသူတခုခုလောက်ပါတော့ဆိုတယ်ပြီးတော့သူကလည်းအတူတားထားတယ်လေအတူကလည်းသူကလည်းအေးကိုကယူရလဲသူကတခုတစ်မျိုးမျိုးတွေးနေဦးမယ်အဲသူတူတာသူခုခုလည်းလုံးမှာဆိုရင်အညာလည်းတညာလုံးမေးတကယ်ချင်းနဲ့ခင်တာလဲပြောပြရင်ယူစီစရာကြီးဘယ်လိုဖြစ်ကြသေးလားသူ့လူနဲ့ကို့လူနဲ့ဗီဒီယိုဆိုင်နေတာပြောလူကဖုန်းဆက်အိုးရက်ကောရက်ွက်ထဲမှာဆင်းလာကျွန်တော်တို့အခုတွေ့ပြီးတဲ့ညောဗဒေဆိုင်ဟာဘယ်လိုပုံစံမျိုးတွေ့ဆိုတရားနဲ့တရားသနတ်ချိန်ထားတာယင်ဘက်တွေတိရရတယ်ဟာအဲ့ဒါဆိုတော့ဟုတ်အဲ့ဒါဆိုတော့ဒီလိုလို့အာသူတို့လည်းပြောလိုက်သူတို့အရာရှိ ਉ မငါလည်းလာခဲ့မယ်ဒါမဲ့မင်းတို့တိနစ်သုံးခေါ်ပြီးတော့လက်နဲ့ကိုထူထူချအဲ့လိုမျိုးဖုံးနဲ့ပြောတော့ငါတတုတ်တယ်တုတ်လာတာတုတ်လာတော့အဲကူရတော့သူတို့တွေကအဲအေးဆေးထိုင်ပြီးတော့ကီတွေဖုံးနေကြတယ်အဲ့ငယ်ချင်းဆင်းလာတော့အဲ့နဲ့တကယ်ရှိအဲ့တော့ဒါတိုက်နေဤတန်းလန်းတော့အဲ့ဒါယုံကြည်မှုမရှိရင်ပြစ်မှာအဲ့ဒါဟုတ်လားအဲ့တော့တကယ်ကြီးကိုလေးစားလိုက်တာအများကြီးပါတယ်သူလည်းသူတာကိုယူတယ်လေသူလူတွေနောက်ဆုံးများကျွန်တော်ပြောတာဟုတ်လားသူလည်းဟိုတည်းမဖြောက်ဘူးဆိုရင်သူလည်းပြည့်တယ်လေပြည့်မှာပဲကဲသူလူတွေပြန်ဆုပ်ပြောညနေရင်းနဲ့ပြန်ပြည့်လို့ရတယ်လေသူလူနဲ့ကုလူနဲ့တူတူပဲနော်ဒါမဲ့တကယ်ကြီးလူတော်၂ယောက်ပို့လားမသိဘူးအဲ့၂ယောက်ကပြေးသွားတယ်လေပြေးရတယ်ဟမ်ပြေးရတယ်သူကကျွန်တော်တို့လူက900ယောက်လားမသိဘူးသူတော့900ယောက်လားမသိဘူးညဒါမဲ့၂ယောက်ပြေးတော့လူက level ဖြစ်နေတယ်ဟုတ်လားတည်နေကြတာเออเนาะซินว่าล่ะนะตะไงเนี่ยเออตู้เปียวตู้ซ่อมนี่